Hello, ladies and gentlemen, I'm Sangha. My name is Wai Fugulu, again from sandygura.org. Okay, in the game, I'm going to talk about Boostrun and Boostrun. So, Shibia, how about you? And the home level, but on the Joma app go lala, HTTP lala, controller lala, odd file lala, how much of forget password drug or login controller drug or register controller drug or reset password controller drug or allow a panty be daddy. In a general, Shibia, how domala go out the BM panty another general, Shibia, how I do it don't like them. Now, and all number ticker general, why use our. User login loaded, login loaded. I mean, a login through a page in my Luria. Register Lobia Luria login Luria Mala. Erotono, register page who yendo pandime. Ero register page who pandime the job, round a coup pandiame. Pajam round a coup, a cramat of a bolime, lolo the general round a coup in pandilame. Rob, yeah, gaga, faxano, faxan. State member, metal and whistle, pure user, a match, and IGIST, register, comma, came, page, authentication for area, lamp for another, HTTP, control area, authentication for off for area. So, who register, loma, register, controller, comma, IGIST, register, controller. Shoes with your lamp call. I mean, academia, quarry streamer, be the guy, user, register, yay take him, so in Joe Faxiga, Lambo William, the bagger, cloak shop, hit it, authentication with cloak shop, register controller class, go lamp call William, AMA, Shumata, no. And register controller, Joe, the checkpoint, yeah, the major Shumata, she, I'm a she, you are the major, miss you, like construct. Constructor, validator, create. I am a register phone. I'm a register phone loop down me. And a delay you to know what register loan with Roma. Delay you to know who I hear it means our user register you. Pama rotate hamlet though. Dima rotate ham and also a dimalla yaisi amaluano. A good yamat waramala. May I bet one to enjoy what dinamala tate ham register on name yaldo. And a number tiga to know what the next show winner say show with Gila. Be resolved to ame, view to ame, layout here. So what register or deregister is she any out while not going is she any. Only a navigation in my sheet to general register ma lavio linga user means IGIST register lo piyame so lo mon ya ma ni de users IGIST register lo okay good and I don't my reset cha cha me pin member re register out che ne I'm a register lo pya le me di bo ma la yin ni de ma lo lo bo no and chano lo wa di register out nait de kha ja hello salon ni pya chin na mo view to khu pya bi register lo phu twa phone go pya de chin na and chano lo wa ba lo mle folder to khu ti saung me off folder le okay ya and view to who be your register phone be the genus of Balom letter John Wa, view to who return the and be land. Oh, no, so register controller in deep gentleman. You are address party query string, user register yala again, register controller authentication for area, out for area, register controller area, show matago for it, the gamma show matago for it. Amateur power return beam letter, views over your AUTH off for area. IGIST register through a template ကို lambda return ပေးလိမ့်မယ်အဲ့တော့တခြားကြီးကြီးကျွန်တော်တို့ကoff folder ရဲကျွန်တော်တို့ရဲ resource မှာလာပြီးတော့view မှာကြီးကြီးoff folder ရှိလားမရှိတော့ကျွန်တော်တိစောက်ပေးရမယ်new directory off ဆိုပြီးတိစောက်လိုက်မယ်အဲ့ off folder ဒီမှာကျွန်တော်ကဆက်လုံးတစ်လုံးပဲထားရမယ် welcome to igis register page လို့ထားထားလိုက်မယ်အဲ့တော့ကလို့ကျွန်တော်တို့မှာလာပြီးတော့ရှေ့ကို refresh ပြန်လုပ်မယ် header reset ချမယ် member တို့ပြီး register နေ welcome to register page လို့ပြပေးနေနေမယ်ကဲအဲ့ဆိုရင်ဒီ page မှာကျွန်တော်ကဘာလုပ်ချင်တာအောင်ပြည့်တက်ကိုကျွန်တော်က register လုပ်ခိုင်းနေချင်တာအဲ့တော့register form ကိုပန်တီးရအောင်ပေါ့
ကျွန်တော်တို့တစ်ချက်ကြည့်အောင်အဝေးကြံနေနော်အာ7 minutes 13 minutes လောက်ဆိုမစိုးအဲ့တော့ဒီ register form မှာကျွန်တော်တို့ဘာလုပ်မလဲ html file ဆိုပြီးတော့ဒီလိုလာတိဆောက်လို့ရတော့ html file ဆိုပြီးတော့ tag ကုန်ဒါမဲ့ဒါတွေကဘာမှရှိပြီးသားလဲကျွန်တော်ရဲ့ master 4ယောက်မှရှိပြီးသား4ယောက်တည်းက master.play.php ကိုသွားကြည့်ရင်ဒါတွေရှိပြီးသားအဲ့တော့ကျွန်တော်ဘာလုပ်လိုက်ရမလဲလဲ master.play.php ကို extend လုပ်လိုက်မယ် extend ရဲ့ extend 4ယောက်တည်းကမှ master ကို extend လုပ်မယ်လို့ပြောလိုက်မယ်နော်what done ပြင်ကြောကဒါ register page ဖြစ်တဲ့အတွက်ကြောင့်ဒီ master မှာရှိတဲ့ရေးလုပ်ထားတဲ့ title ကိုကျွန်တော် override လုပ်မယ် and acctr1 session title မှာကျွန်တော်တို့ကဘာလို့ override လုပ်မလဲဆိုတော့ ijsdr register page လို့ override လုပ်မယ် your well done အဲ့တော့နောက်ထပ်ကျွန်တော်ရေးလုပ်ထားတာ content မလားအဲ့တော့ content ကိုလည်းကျွန်တော်ကလာပြီးတော့ acctr1 session content ပြင်ကြောက session ဆိုပြီးချက်ပေးရမယ်ဘုလို့ရှိ F နဲ့ကျွန်တော် format ချထားမယ်တကယ်ဆိုရင်တော့ format ချလဲကောင်းပါတယ်ဒီနေ့ချလာလိုက်မယ်နော်အဲ့တော့ save ပြီးတော့ကျွန်တော်နောက်တစ်ခေါက် live မှာ refresh လုပ်ကြည့်ရအောင်နော်ဘာဖြစ်သွားမလဲ navigation bar လေးပေါ်လာမယ် register page လို့ဟိုတက်မှာပြရနေပြီထားမှာအခုတော့တွားနေကြည့် home လို့ပြမယ်မှာကျွန်တော် register လို့လာနေခြင်း register page လို့ပြနေမယ်အဲ့တော့ကျွန်တော် register page ကိုရောက်လာပြီ phone လေးတိဆောက်တော့မယ်ပုံမတိဆောက်ရင်ကျွန်တော်က bootstrap ရဲ့ container ကိုတုံးမယ် contain ရဲ့ container ကိုတုံးမယ်နော်အဲ့ဒီ container ထဲမှာမှာတကယ်ဆိုရင်တော့ container ထဲမှာကျွန်တော်တို့တိဆောက်လဲရပါမယ်ကျွန်တော်က colon md ဆိုပြီးတော့ medium device မှာ colon ကို8ထားလိုက်မယ် colon တွဲရှိတာကိုကျွန်တော်8ထားဆို4ခုပုံနဲ့4ခုကိုပို့တော့ဘလို့လဲဆိုတော့ colon ပုံမှန်ဆိုတွဲရှိရ12 colon ရှိရတယ်နော်12 colon ကိုကျွန်တော်က8လောက်ပဲယူရဲဆိုတော့ဘလောက်ပုံနေလိမ့်မလဲသူက4ခုသာလောက်ပုံအောင်12 colon ဆိုဟုတ်မလားမှကျွန်တော်ပြရမယ်နိအခုကကျွန်တော်ဘလောက်ပဲယူထားအောင်8ပဲယူထား8ကဒါပေါ့ဗျာနော်ပြန်12ခုရှိရဲ့ဆို4ခုကပုံနေမှာပေါ့အဲ့ပုံနဲ့ဟာတော့ခွဲပြီးတော့ကျွန်တော်ကဘယ်ကိုပို့မလဲဘယ်ဘက်ကိုပို့ဟုတ်ပြီနော်အဲ့တော့ခွဲဘယ်ဘက်ကိုပို့မလဲဆိုတော့ဘာလို့ပြောလို့ရလဲဆိုရင် booster မှာမိတ်ဆွေလဲနောက်ပိုင်းလေးလိုင်းနဲ့တိလာပါလိမ့်မယ်နော်တိပြီးသားတဲ့အဖြစ်မှာကျွန်တော်ရှောက်ပြောနော် colon md ရဲ့ orscd offset ကိုတူထားလိုက် offset တူဆိုတော့ကျွန်တော်က colon d 6 colon အကွက်ကြီးကိုတိဆောက်တဲ့အခါဒီဘက်မှာနှစ်ကွက်စာ colon နှစ်ခုစာ offset လုပ်ခဲ့မယ်နေရာပြဖောက်ခဲ့မယ်အဲ့ဒီဟို colon နှစ်ခုစာစမယ်ပေါ့ဗျာ offset ကနေပြီးတော့စမယ်ဆိုပြီးပြောတာနော်အဲ့ဒါဆိုရင်ရသွားပြီနောက်တစ်ခုပို့ပြီးလောက်အောင်ကျွန်တော် d class မှာ while တစ်ခုကိုတိဆောက်မယ် while ဝဲမှာကျွန်တော်တို့က bs component ကိုသုံးမယ် bs compo and ent component အဲ့ဒါမှာကျွန်တော်တို့ကကြည့်ရရုပ်ထွက်လေးလှလာလိုက်မယ်ကျွန်တော်ပြမယ် refresh လုပ်လိုက်ရင်ဒီမှာလာပြီးတော့ while လေးတစ်ခုတွေ့ရမယ်ခဏဆောင် okay while လေးတစ်ခုနော်ကျွန်တော်လက်ကြာနော် internet line ကြာလာပြီ good အဲ့တော့နောက်တစ်ဆင့်ကြတော့ကျွန်တော်ဘာလုပ်မလဲဆိုတော့သူ့မှာ colon နေလာထည့်အောင်မယ်ထည့်မယ်ဆိုတော့ကျွန်တော် bootstrap ကိုတစ်ချက်ဖွင့်ချလိုက်မယ် pin cs ကိုတစ်ချက်သွားမယ်အဲ့ထဲမှာကျွန်တော် phone ကိုတစ်ချက်သွားမယ် phone တော့ဘယ်ဘက်မှာ phone ကိုတစ်ချက်နှိပ်လိုက်တာနော်အဲ့မှာမှာကျွန်တော် phone အစအဆုံးကို copy ကူးချလိုက်မယ်ပြီးရင်ဒီဘက်ကိုလာထည့်လိုက်မယ်ဟုတ်ပြီနော် good well done အဲ့ဒါမှာလာပြီးတော့ register မှာနောက်တစ်ခေါက်လာပြီး refresh လုပ်ကြည့်တဲ့အခါမှာတော့ကျွန်တော်ညွှန်နေထားတဲ့အတိုင်းပဲ phone ပေါ်လာနိုင်မယ်ပေါ့နော် email ရဲ့ password ရဲ့ file input တွေပါတယ် file input ရဲ့ check out ရကျွန်တော်မလို့ email ရဲ့ကျွန်တော်လိုတာ name ရဲ့ email ရဲ့ password ရဲ့ confirm password ရဲ့နော်အဲ့တော့ဒီအရာတွေကျွန်တော်မလို့တဲ့ကောင်တွေခဏပြတ်ထားလိုက်မယ်ကျွန်တော်ကဘာပဲလိုတော့နံပါတ်1ကကျွန်တော် name လိုတယ်နော်ဒီနေရာမှာ name ထည့်မယ်အဲ name ဆိုတော့မှလာပြီးတော့ NA USC ရ NA မြေ user name လို့ user name လို့ပဲခွဲရေးလိုက်ပါမယ်နော်ဒီမှာကျတော့ကျွန်တော် user name လို့တွဲရေးလိုက်မယ်ပြီးရင် ID ကိုလည်းကျွန်တော် user name လို့ပြောင်းထားမယ် place holder ကိုလည်း user name လို့ပြောင်းထားမယ်နော် user name လို့ပြောင်းထားမယ်ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ PHP ရလှမ်းပြီးတော့ဖမ်းမယ် name fee ကိုလည်းကျွန်တော်ဟို name လို့ပဲပြောထားမယ်နော်ပြီးရင်ဒီမှာကျတော့ကျွန်တော် name ဆိုတာ text ဖြစ်မှာပေါ့နော်ပြီးရင်ကျွန်တော်ဒီမှာ refresh လုပ်လိုက်ရင် okay username ဒီမှာလည်း place holder လည်း username ဖြစ်နေပြီအဲ့တော့နောက်တစ်ဆင့်ကျတော့ကျွန်တော်က username ရဲ့ password ရဲ့ဒီမှာကျွန်တော်နည်းနည်းချလိုက်မယ်မိတ်ဆွေလည်းချတယ်နော်နှစ်ချက်လောက်ချပြလိုက်ဒါမှ code တွေရေးတာ share ပါရနော်ပြီးရင်ကျွန်တော်က username ရဲ့အဲ့ဒီမှာ password ရဲ့ password ကိုကျတော့ကျွန်တော်ကဒီမှာ password fee လို့ email ရင်တောင်းမယ် email ရဲ့ဒီမှာလည်း email ရဲ့ email ရဲ့ဒီမှာလည်းကျွန်တော် email ရဲ့ဒီမှာလည်း email ရဲ့ id မှာလည်းတစ်ခါကျော် id က javascript တဲ့တော့ကျွန်တော်လောလောဆယ်မသုံး phone control ဒီတစ်ခါကကျတော့ type က email ဖြစ်သွားမယ် name ကကျတော့လည်း email ဖြစ်သွားမယ်နော်ပြီးရင်ကျွန်တော်မှာ refresh တစ်ချက် reset refresh တစ်ချက်ပြန်လုပ်ရင် email fee ပါတွေ့လာ user name ရဲ့ email ရဲ့နော်ပြီးရင်နောက်တစ်ဆင့်ကျွန်တော်ဆက်သွားမယ် copy ကူးမယ်ဒီမှာလာပြီးတော့ paste လုပ်မယ် email ပြီးသွားရင် password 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 ဒီမှာလည်းကျွန်တော်က password passwordမကြောက်ကျွန်တော် type ကို password ထားမယ်ပြီးရင် id ကိုလည်း password ထားမယ် place holder ကိုလည်း password လို့ပဲထားလိုက်ပါမယ်ပြီးရင်ကျွန်တော်ကဒီမှာကျတော့ password fee လို့ထားမယ်နော်အ
add password ya wa yari naw ta khu yeah and password ya wa yari chong naw ta please ho ra chong ma tha ra bo password ma please ho ra tha chaung le yo phyet lai me ma la bi dai ma tha na oop why password remember phyet ne na tha lai chong a yin long a browser ma remember phyet tha a yin long ho da browser cache ka la le na a lo ma la naw thong ta khu a cha c1 fim confirm password password Imagine C1FIRMPSSWRD password will be time. Imagine confirm password of your name, ID my confirm password of your name, timer of password with home. And imagine name will be a name x equal to so we are old imagine name pavio. However, tell him now. Imagine our password confirmation will be PSSWRD password C1FIRMPSSWRD. RM ATM1 confirmation ဒီ name ညာတိကျပေးဖို့လို့เนาะကျွန်တော်ပေးလို့เนาะအဲ့တော့ကျွန်တော်ကဘာရဝိုင်းလဲကျွန်တော်တို့ user တယောက် register လုပ်တိုင်းလိုချင်တဲ့ fee လေးကို user name fee ရယ် email fee ရယ် password fee ရယ် confirm password fee ရယ်ရယ်ဒီ button လေးကိုကျွန်တော် submit အစားဘာလို့ပြောင်းလိုက်မလဲဆိုတော့ကျွန်တော်တစ်ချက်သွားနှိပ်လိုက်လို့မြင်မှာ button လေးကို submit အစားကျွန်တော် register လို့ပြောင်းလိုက်မယ် register register incredible looking very nice register register မှာကျွန်တော် default button ရမလာတော့ primary button ဖြစ်အောင်ပြောင်းမယ်ဒါဆို primary button ဖြစ်သွားပါတော့ပြီးတော့ညာဘက်မှာထားခြင်းနဲ့ကျွန်တော် button ကိုအဲ့ဒါဆိုရင်ကျွန်တော်က float right လောက်လိုက်မယ် pull right ဆိုပြီးတော့ pull right ဆိုရင် float ဒါပေမဲ့ float value ကမြင်ရမလားအောက်က content ကအပေါ်တက်လား float ကနော်ဟိုရှိမြ space အားလုံးတော့ဆိုပြီးဟို legend space အားလုံးညာဘက်က legend space အားလုံးဝင်မိနေရယူလို့အောင်အောက်က content တွေတက်လာနော်အဲ့ဒါမဖြစ်ချင်ကြောဘာလုပ်လို့ရလဲ button အောက်မှာ div ဆိုပြီးတော့ booster ရဲ့ CNE ရ clear fix ကိုတုံးထားလိုက်အထပ်ခုံထားလိုက်စီမယ်ကျွန်တော်ကဒီမှာလာပြီးကြည့်လိုက်ရင်အဆုံးအောင်လို့ကျွန်တော် clear fix တုံးထားရတဲ့အတွက်ကြောင့် button ကို overflow မဖြစ်တော့ဘူးလေနော်ပြီးတော့အဲ့ဒါဆိုကျွန်တော်က user ဒီ feeling pan div ရဆိုတော့ဒီ feed မှာလည်းကျွန်တော်ကတက်မှတ်တရားရှိတဲ့ name ရဲ့ email ရဲ့ password ရဲ့ပြီးရင်ကျွန်တော်က confirm password ရဲ့password confirmation okay အဲ့ဒါတိစောက်ပြီးရတော့ okay ဗျာကျွန်တော်နောက်တင်ခဲ့တာမှာကျွန်တော် set တော့မယ်နော်ဟုတ်ကျေးဇူးများတင်ပါတယ် wifi color sandigo.org